ပထမတော့ကတော့သူတို့လှုပ်ပေးမှာညုံငပိတွေကုန်မဲ့ပုံစံညို့ပဲခိုင်းစားမယ်သူကသူတို့ရဲ့ပုံစံသူတို့ရဲ့စနက်ကဘယ်လိုလဲဆိုလို့ရှိရင်ချစ်လို့ရတာသူကအရန်မြတ်သွားတာပေါ့နော်ညို့တို့ကြောက်တန်းမှာငပိတပိတ်တောင်2000လောက်ပေါင်နေတဲ့အချိန်မှာသူတို့က9000 8000နေပေါ့ငပြရဲ့တပိတ်တောင်ညို့ကသူ့ကိုပေးတာငပြရဲ့မမတ်ရပြောမယ်နော်ငပြရဲ့တပိတ်တောင်သူ့ကိုညို့800နဲ့ပေးတာငပြရဲ့တပိတ်တောင်ငွေ800နဲ့ပေးတာဟဲ့ကောင်မမဟုတ်ဘူးဆိုရင်ပြောချိန်မလားဟဲ့ကောင်မမဟုတ်ဆိုရင်ပြောနင်းတက်ကြည့်နေဆိုတက်ကြည့်နေလဲဆိုတော့တက်ကြည့်နေလဲဆိုတော့ကောင်မမဟုတ်ဘူးဆိုရင်ငါ့ကိုပြောချိန်မလားငါပြရင်တပိတ်တောင်ညီမ800နဲ့ပေးတာငွေ800ငါပြရင်တပိတ်တောင်ငွေ800ငါပြရင်တပုံးကို73ပိတ်တာ50ကိုတပိတ်တာ50အပိုပေးရသေးတယ်နော်72ပိတ်တာပဲရှင်းတယ်ငွေ800နဲ့အဲ့တော့ငွေပြရင်တပိတ်တာကအချစ်တို့အချိန်တစ်ဆယ်ဆိုငွေ800နှစ်ပိတ်တာဆိုတော့8 × 16 9600ငါပြရင်ဘုံတပုံးမှာအချိန်72ပိတ်တာ73ပိတ်တာ50ကတပိတ်တာ50အပိုပေးရသေးတယ်တဘုံကို73ပိတ်တာ50ဝင်တာ72ပိတ်တာ9600သူကတော့1000တော့ပေးပါလေတဘုံ1000ပေါ့တဘုံ1000နှုတ်ပေါ့နော်တဘုံ1000နှုတ်ဆိုညီမ800ဈေးလောက်ပဲကြာတာပေါ့ကျန်တဲ့ဟာသူ့ကိုအပိုပေးရတာ73ပိတ်တာ50ကိုအပြည့်ထက်ပေးရတယ်တပိတ်တာ50အပိုပေးရတယ်9600ရတယ်ဒါမှမဟုတ် 9600 သူက1000ပေးသွားတယ်ငပြရင်တဘုံက1000အဲ့ဒီချိန်မှာသူကငပြရင်တပိတ်တာကို5000ရောင်းစားတယ်သူကငပြရင်တပိတ်တာ5000ရောင်းစားတယ်ညွှန်ဆံငပြရင်တပိတ်တာကို800ရောင်းစားတယ်ညွှန်ရှိရရှိသမျှငပိတွေငပြရတွေအကုန်ယူပြီးတော့နော်ဒါရမညီမခြံထားမိလိုက်လို့မလေးမင်္ဂလာပါအမမင်္ဂလာပါနော်ချစ်တယ်နော်ဟုတ်ကဲ့ပါရှင်ဈေးတွေလာဝယ်အများကြီးနင့်အင်တာဈေးတွေလာဝယ်ချစ်တယ်စဉ်းစားကြည့်ပါအောင်ဘလောက်ခံရခက်လဲလို့ညို့တို့ကဘယ်လိုပြောမလဲညို့ဘောငါးဝယ်စင်းညို့ကငါးဝယ်စင်းငပိလှုပ်ပေးညို့ဈေးတွေနှိမ့်တို့ကအထိုင်ရနေညို့ကလှုပ်ပေးဒါမျိုးနဲ့တို့ကအကွက်လာစင်းညို့လောက်မှစာမတက်တဲ့လူတွေခုနှစ်တန်းလောက်တက်တဲ့လူတွေကိုညို့ကတို့ညို့ကိုခံလိုက်တယ်တို့ကတော့ဘာအရှိန်ဝါရှိရှိလေတို့ကဘာအရှိန်ဝါရှိဘလောက်ပဲဖန်နေများများဘလို့ပဲပေးတာများများလေညိုကယူဆိုင်ဆရာလာအဲ့တော့ညိုကအလိမ္မာလေးနဲ့ပဲသူတို့ညိုငပိကိုပေးတော့ကတော့ညိုပေးလိုက်တယ်ပေးလိုက်တယ်ဆိုတာပေးလိုက်တော့ညိုကငပိကိုသူတို့ကိုညိုပေးလိုက်တယ်ဒါပေမဲ့သူတို့ကရလေလိုလေအိုတစိငပြရင်တပိတ်တာ800ငပိတပိတ်တာ2000ဟိုဟာဆိုရင်ငစုံငပိဆိုရင်ညိုရ1200နဲ့ပဲပေးရတယ်ငစုံငပိ1200မဟုတ် 1300 မဟုတ်ဘူးဆိုရင်လေချိန်မလားမဟုတ်ဘူးဆိုရင်ချိန်မလားပြောကောင်းမှနင်ကြည့်နာတော့မကောင်းမဟုတ်ဘူးဆိုချိန်မလားငပိတပိတ်တာ1300နဲ့ငစုံငပိတပိတ်တာ1300နဲ့ယူရငစောင်းငစရိုင်းငပိတပိတ်တာကို2800နဲ့ပေးရတယ်2800နဲ့ငစဲငပိတပိတ်တာ2800လား2400လားညိုကောင်းကောင်းမအဲ့လားတော့ညိုကောင်းကောင်းမမေး2400လား2800နဲ့ပေးရတယ်ငစဲငပိတပိတ်တာကိုငစုံငပိတပိတ်တာကိုညှို့ရှာ1300နဲ့ तू ကအဲ့ဒီမှာငစုံငပိကို तू က9000 6000လားမသိ तू ကရောင်းစ6000လား9000လားမသိ तू ကယူအောင်ရောင်းစားတယ်ငစုံငပိကိုညှို့ရှင်မှာငစုံငပိကိုညိုက1200လား13001300နဲ့ညိုကပေးတယ်ငစုံငပိကိုညိုက1300ပေးတယ်သူကလိုင်းပေါ်မှာ तू ကဘယ်လောက်နဲ့ရောင်းစားတော့9000လား6000လားမသိ तू ရောင်းစားတယ်ငါပြရရတော့ညိုက